မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလေဝသနဲ့ဇလားပိတာညချမ်းမိုးစီဒါနာမှာ2024ခုနှစ်ဧပြီလ25ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာနေပြည်တော်နယ်ရန်ကုန်မြို့တို့မှာ40ဒီဂရီဆက်ဆီယံ104ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ43ဒီဂရီဆက်ဆီယံ109ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျိုတူမှာဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ော်တောင်ပိုင်းတို့မှာတိမ်တင်းတင်းမှာတိမ်ထူထန်နေပြီကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြို့ဟာကျုံမော်ဒေသတွေမှာတိမ်နှဲငယ်ဖြစ်တော်နေပြီကျန်ဒေသတွေမှာတိမ်နှဲငယ်မှာတိမ်တင်းတင်းဖြစ်တော်နေရကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်ော်ချင်းနေမှာကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ော်တောင်ပိုင်းတို့မှာတိမ်တင်းတင်းမှာတိမ်ထူထန်နေပြီကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်မှာလိုင်းနှဲငယ်မှာတည်တည်ရှိပါမယ်လိုင်းမြမမြမကဲဦးရဲတရှောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ၄ပြီမှာ9ပြီကဲရှိနိုင်ပါတယ်မနက်ဖြန်မွန်တဲချိန်ဒီခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာကျကျနေချင်းပြည်နယ်စကိုင်းနယ်ဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်းတင်းဖြစ်တော်မှာမယ်နေပြည်တော်နဲ့ဤတဝိုင်းမနက်ဖြန်အတွင်းမိုးလေဝသအခြေအနေခန့်မှန်းကြမှာနေရာကွက်ကြားမိုးနှဲငယ်ထချုံရွာနေပါတယ်အမြင့်ဆုံးမူချိန်မှာ41ဒီဂရီဆက်ဆီယံ106ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးမူချိန်မှာ28ဒီဂရီဆက်ဆီယံ82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှန်ကုန်မြို့နယ်ဤတဝိုင်းမနက်ဖြန်အတွင်းမိုးလေဝသအခြေအနေခန့်မှန်းကြမှာတိမ်တင်းတင်းဖြစ်တော်မှာမယ်။အမြင့်ဆုံးမူချိန်မှာ40ဒီဂရီဆက်ဆီယံ104ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးမူချိန်မှာ25ဒီဂရီဆက်ဆီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းမနက်ဖြန်အတွင်းမိုးလေဝသအခြေအနေခန့်မှန်းကြမှာလေတိမ်တင်းတင်းဖြစ်တော်မှာမယ်အမြင့်ဆုံးမူချိန်မှာ43ဒီဂရီဆက်ဆီယံ109ဒီဂရီဖာရန်ဟိုက်နဲ့အနိမ့်ဆုံးမူချိန်မှာ37ဒီဂရီဆက်ဆီယံ88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေ့ပူချိန်များအနေငယ်တိုးလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်